ပြာကွာကရောက်လာတဲ့ခါတော့ကွာပေးဆောင်ဆောင်နဲ့ကြည်တာပေါ့နော်ကွာကောင်လေကွာကောင်လေးလာတဲ့ခါကျတော့တကယ်ယောက်ျားကောင်ပြီးသားတယ်ဟုတ်တယ်တကယ်ကိုညီမလေးလို့အရန်ချစ်ပါတယ်နောက်တော့ယူမဲယောက်ျားအစား तू ကခြေဆုံးကောင်းဆုံးကြည်တာတော်တော်လေးရလေကိုတာကြီးကိုခဏခဏကြည့်မိလို့လားမသိဘာတုတ်ကလေးထွက်လာဟုတ်ကဲ့ပါဘီပါဟင်းကဒါဘဝမှာပေါ့နော်အခက်ခဲတွေအများကြီးကြုံခဲ့ရတယ်သူရဲ့ crisis ကလည်းဒါမြန်မာပြည်လုံးကချက်ရတဲ့မိဘပြည်သူတွေအားလုံးသိပြီးသားပါအဲ့လိုဖြစ်နေတဲ့အချိန်မှာသူ့ဘဝထဲကိုပထမဆုံးရောက်လာတာတော့သူ့ရဲ့အမျိုးသားကိုအကာပေါ့နော်ဘယ်ကကိုအကာရောက်လာတဲ့ခါတော့ကိုကပေးဆောင်ဆောင်နဲ့ကြည်တာပေါ့နော်ကိုအကာကိုလေအကိုညီမလေးအဘာလားပေါ့ကိုညီမလေးပေါ့ကောင်းပါမလားပေါ့ပေးဆောင်ဆောင်နဲ့ကြည်တာကိုတာကြီးကအရန်သဝင်တို့တာအဲ့တော့ကြည်တော့နောက်ပိုင်းလဲကြောင်းကိုအကာကိုလေးလာတဲ့ခါကျတော့တကယ်ယောက်ျားကောင်းပြီးသားတယ်ဟုတ်တယ်တကယ်ကိုညီမလေးလို့အရန်ချစ်ပါတယ်နောက်တော့ယူမဲယောက်ျားအစား तू ကခြေဆုံးကောင်းဆုံးကြည်တာဟုတ်တယ်ကိုညီမကိုတကယ်ချစ်ပါမလားဟိုဟာဘယူဆိုင်ပါမလားပေါ့အဲ့လိုမျိုးခုနောက်ပိုင်းသူခင်ခင်နာနာနဲ့သူဘယူဆိုင်တာဆောင်ဆက်တာတွေတွေ့သွားမှာခြေနဲ့သွားတာဟုတ်ချက်သွားတာခြေနဲ့သွားအရင်တော့ဆိုနာမည်တော့မမေးဘူးကျွန်တော်ကနာမည်တော့မမေးဘူးစိတ်ထဲမှာလေနောက်ပိုင်းကျတော့မှဒါကိုအကာဆိုပြီးတော့လဲကိုကိုညီကိုလိုခင်သွားတယ်ပြီးတော့ဒီတသားလေးရလာတဲ့ခါကျတော့လဲပို့ပြီးတော့ဝမ်းသာတယ်ဘာကြောင့်ဆိုတော့ဘီပါဟိမမိသားစုဘယ်လိုပြောမလဲမိသားစုပေါ့နော်ဒုတိယမိသားစုတစ်ခုသူဖန်တီးလို့ရသွားပြီဒီအတွက်လည်းဝမ်းသာပါတယ်ကျွန်တော်အများနဲ့ပြောနေကြစကားပေါ့နော်ကျွန်တော်တို့တွေကဘလောက်ပဲချစ်တယ်ပဲပြောပြောဘလောက်ပဲကူညီပေးမယ်ပဲပြောပြောဘလို့ပဲစောင့်ရှောက်ပေးမယ်ပြောပြောအလုံးစုံတပတ်ပေါ့တစ်လပေါ့အဲ့ဒီတပတ်တစ်လပြီးတဲ့နောက်ပိုင်းမှာဘီပါဟင်းရဲ့ဘဝသူ့ရဲ့ lifestyle မှာသူ့နားမှာအများနဲ့ရှိနေမှာသူ့ရဲ့သားသမီးတွေသူ့ရဲ့အမျိုးသားသူ့ရဲ့မိသားစုပဲဖြစ်ရမှာပဲလေဒီအတွက်ကြောင့်မို့လို့ကျွန်တော်ကတော့ဒီမိသားစုလေဒီထက်မှကပို့ပြီးအောင်မြင်ပါစေဒီထက်မှပို့ပြီးတော့ပျော်ရွှင်ပါစေလို့အများနဲ့ဆုတောင်းပေးပါတယ် appreciate လုပ်ပါတယ်ရန်ချစ်တာအာသူအိမ်အောင်ပြုတဲ့အချိန်မှာတော့သူ့ကိုဟိုဘယ်လိုပြောရမလဲတိတ်ပြီးတော့သဘောမပေါက်တဲ့သူတွေကဗလိန်းနာတွေတော့ရှိတာပေါ့အဲ့ဒါတွေတော့ကိုတာကြီးကရှေ့ဆုံးကနေပြီးတော့မှဘယ်လိုပြောရမလဲရန်ပြန်တွေ့ခဲ့တာပေါ့နော်ခေတ်စကားနဲ့ပြောတော့ရန်ပြန်တွေ့ခဲ့တာပေါ့အဲ့ဆိုတော့အိမ်အောင်ပြုတာဒါမမှားဘူးဆိုတဲ့အကြောင်းတော့ကျွန်တော်ရှင်းပြတာပေါ့နော်ဘာကြောင့်ဆိုတော့ကျွန်တော်တွေဘလောက်ကူညီပေးပူညီပေးချက်ရမိသားမိဘပြည်သူတွေလာကူညီမယ်ဆိုလဲဒါတပတ်တလပဲလေအဲတောက်လျှောက်တနေကုန်24နာရီကသူ့ရဲ့မိသားစုကပဲသူ့ကိုစောင့်ရှောက်ပေးနိုင်မှာအခုတော့ဒါဘီပါဟင်းကိုစိတ်ချပါတယ်သူ့ရဲ့မျိုးသားလည်းရန်တော်တယ်ပြီးတော့ဒီမှာအန်ကွန်ဂျွာပါတော့ဘလာကြီးလည်းရှိနေပြီဆိုတဲ့အခါကျတော့ရေအေးရပါပြီဟာအဲ့တော့ဘီပါဟင်းရဲ့အိမ်ဟိုပါပေါ့နော်ဘယ်လိုပြောရမလဲကိုယ်ဝန်ဆောင်တဲ့အချိန်မှာကျွန်တော်နဲ့ခဏခဏတွေ့တယ်ပြီးတော့သူ့ကိုပြောထားတယ်အေရိုမားနဲ့နီးအောင်လာနေကိုတာကြီးနဲ့နီးအောင်လာနေဆိုခုအိမ်တော်ပြောင်းလာပြီဆိုတော့အဲတကယ်ကျွန်တော်နမိတ်ဖတ်တာသီလားသူ့ကိုလေအိမ်ပြောင်းလာခဲ့ငါတို့နားမှာလာနေဆိုတာလေအခုဆိုနီးနီးလေးပေါ့နော်အဲ့ခါကျတော့တသားလေးရလေကိုတာကြီးကိုခဏခဏကြည့်မိလို့လားမသိဝတ်တုတ်ကလေးထွက်လာချစ်တတ်တယ်ကျွန်တော်ကလေးချစ်တတ်ပါတယ်ကလေးတွေဆိုအရန်ချစ်တတ်တယ်အာဒါပေမဲ့ကိုကိုတိုင်ရပဲဒါကိုရဲ့သွေးသားအနေနဲ့မျိုးဆက်သစ်မရှိတာပဲရှိတာပေါ့နော်ဒါပေမဲ့ကလေးတွေကိုအရန်ချစ်တတ်ပါတယ်ခင်ဗျာကျွန်တော်လေငငယ်လေးကကျွန်တော်ဘဝမှာပိန်နေတယ်ဆိုတာတခါမှမရှိဘူးပိန်တယ်ဆိုတဲ့ပေါ့နော်ဥမာပိုင်တကွန်တို့လို့ပေါ့နော်ပိုင်တကွန်တို့လို့ပိန်ပြီးတော့မိုက်တဲ့ခန္ဓာကိုယ်မျိုးနဲ့လှပဖို့ကကိုသားကြီးရဲ့ဂိုးပဲကိုသားကြီးရဲ့အိမ်မက်ပဲဘာလို့ဆိုတော့တခါမှအဲ့လိုမပိန်ခဲ့ဘူးကျွန်တော်ဒီလိုဝဝကိကိလေးတွေပဲဖြစ်ခဲ့ဘူးတာပေါ့နော်အဲ့တော့ဒီကလေးကိုတွေ့တဲ့အခါမှာလည်းကိုကူကိုပြန်ကြည့်နေရတယ်လို့ပါပဲခင်ဗျဟုတ်ဗီဘာကပိန်ကျင်တာဆိုတော့ကြမ်းမာကျင်တာပေါ့နော်လှဖို့အတွက်ရယ်လို့မဟုတ်ဘူးအဲ့လိုပေါ့သားလေးကိုစောင့်ရှောက်ရမယ်ဟိုဟာတွေရှိတယ်အတွက်ကြောင့်တော့ဟိုနောက်ပိုင်းကျမ်းမာဖို့အတွက်ဝိတ်ချဖို့တော့ရှိပါတယ်ဒါပေမဲ့တနေ့တနေ့နောက်ရွှေရွှေနဲ့မချဖြစ်သေးဘူးပေါ့ဟုတ်ပါတယ်အကွာဆူတယ်ညီမလေးငါလိုလုံး तू ပေးချစားမယ်စားတာနော်အခုပြောပြမလားဟုတ်တယ်ပြောပြဘူးလေဟုတ်တကယ်ပေးချစားမယ်အခုချိန်ထိစားတော့ဟာတကယ်ဒုက္ခခံပြီသူခမရလေဟုတ်တယ်အခုလည်းပွဲတော့တော့သူများပါကြွေကြွေအလူပလာပဲကြစံနဲ့လာပဲကြစံနဲ့သူကသူလာတာဟုတ်အဲ့လိုမျိုးပြီးတော့မှဒီကအသားလေးပါလေအရွက်ကလေးတွေအဲ့လိုလေးစားတာအရန်ထိမ့်သိမ့်တယ်ကိုကဟာအားလုံးကျေးဇူးတင်ပါတယ်ဒီပါဟင်းကိုလည်းချက်တယ်လို့ဘိုးဘီပါဟင်းကိုလည်းချက်ပေးပါကိုတာကြီးနဲ့အရန်တူတဲ့ဘိုးဘီပါဟင်းလေးပါဝါတုတ်ကလေးမရောက်ပါဗျ